မြန်မာနိုင်ငံလို့ဆိုလိုက်ရင်ပဲဗုဒ္ဓဘာသာသာသနာထွန်းအားရနိုင်ငံလို့ကဘာတမန်လုံးကတည်ကြပါတယ်ရွှေအောင်တဝင်းဝင်းစီရီတော်များနဲ့ထုံးဖြူဖြူစီရီလေးများကိုတောင်ကုန်းတောင်တန်းတိုင်းမှာမြင်တွေ့နေရတာကသဘာဝအလှကိုသာသနာအရောင်လွှမ်းနာတဲ့တကယ့်အလှလို့ဆိုနိုင်ပါတယ်တောရိပ်တောင်ရိပ်စိတ်ငြိမ်ရာအရက်ကတော့နိဗ္ဗာန်ရောက်ကြောင်းတရားကိုရှာမိနေကြတဲ့သူတော်စင်အပေါင်းတို့အတွက်အလွန်တင့်လျော်လှပါတယ်ပြည့်ပြည့်နုခဟန်တုံညာကားရိအပိဓမ္မာမိငါစိတ်ငြိမ်တဲ့တောကြောင်းတောင်ကြောင်းတွေမှာတကယ်မွေးလျော်ပျော်ပဲ့ရဲ့လားဆိုတာကိုလည်းအမြဲတမ်းဆင်ញင်ပေးပါဝိုင်းဖွဲ့ပြီးစကားပြောတာကိုပဲမွေးလျော်သလားစိတ်ငြိမ်တဲ့တောကြောင်းတောင်ကြောင်းမှာပဲငါမွေးလျော်သလားကိုယ့်ကိုယ်ကိုအမြဲတမ်းမေးခွန်းလေးထုတ်ပြီးမေးပေးပါတဲ့နော်တတိနုခမေဩတ္တိမရုဒ္ဒဓမ္မအလမရိယဉာဏ်တဒနာဥဒိတောအတိကေတောလူတို့ရဲ့ကုသိုလ်ကမ္မပဒတရားဆေဖတ်တဲ့တန်လုံးမြင့်မြတ်နေတဲ့ဇံမေဘုံလို့ခေါ်ဆိုအပ်တဲ့တရားဒုတိယမြတ်တွေကိုငံရရှိပါရဲ့လားဆိုတာကိုယ့်ကိုယ်ကိုမေးပြရတယ်။တတိဆရာတော်တို့ထင်ရှားကြော်ကြားတဲ့အရှင်ခေမဝန္တဟာဖောက်တော်ရတတိကျောင်းနဲ့ကျွဲတညင်းကျောင်းကို1289ခုတပေါင်းလာမှာစတင်ထီထောင်ခဲ့ပါတယ်။တတိတိဥတ္တူကသာဖုံးပြတော်မူတဲ့အတွက်တတိဆရာတော်လို့ခေါ်တွင်ခဲ့ပါတယ်။တဘာရီတောရဆောက်တည်ခြင်းဖြင့်ဗုဒ္ဓနုတ္တိဘာဝနာကိုပွားများလေရှိပြီးထွတ်တိန်တာကာရကမ္မထံကိုပွားများကဝိပဿနာရှုပွားအထုတ်တော်မူလေရှိပါတယ်။တပည့်များကိုဗုဒ္ဓနုတ္တိဘာဝနာကိုပွားများရန်ဟောကြားညွှန်ပြလေရှိပါတယ်။1983ခုမတ်လ12ရက်တက်တော်82နှစ်ဝါရော52ဝါမှာပြန်လည်တော်မူခဲ့ပါတယ်။ဆရာဦးခင်မဝန္တကသမန္တကရေ1289ခုတပေါင်းလတွင်စတင်တည်ထောင်ခဲ့ပါတယ်1334ခုတပေါင်းလစံ9ရက်တက်တော်82နှစ်အပြည့်တွင်ဆရာတော်ဘောနတ်ထံပြန်လည်တော်မူခဲ့ပါတယ်ဒုနည်းဆရာတော်ဖြစ်တဲ့ဆရာတော်ဥက္ကပညာကဒီကြောင့်ကိုဆက်လက်ထင်းထင်းဆောင်ရှောက်တော်မူခဲ့ပါတယ်ဆရာတော်ဥက္က